ချမ်းကြည်နေရရှိပိုင်းပိုင်းရောက်မြုံနေပြန်ဆိုင်နေပြီးသူဆက်ဆိုင်ယူစီဌာနလူထုစီပြုပို့ဌာနခမမှာယနေ့နနေ့ပိုင်းကအပြည့်ပြဆိုင်ရာမတန်ဆွမ်းသူများနေ့အထိုင်အမအသိပညာပေးတော့ရှိုးကိုပြုလုပ်ခြင်းပါရာဒုတိယဥစီမိုး donor number နဲ့ရုတ်တန့်စင်းစင်းတော့ donor စီဖောင်းတော့ကရခုလိုဆွေးနွေးခဲ့ကြပါရဲ့ရှင်မင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါရှင်မင်္ဂလာပါအမရေဒီကနေ့ပြုလုပ်တဲ့အပြည့်ပြဆိုင်ရာမတန်ဆွမ်းသူများနေ့အထိုင်အမ အတိပညာပေတောက်ရှုံးမှာဆွေးနွေးမယ့်အကြောင်းကိုပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါစင်ဆက်မပြတ်ဖွံ့ဖြိုးဖို့မတန်ဆွမ်းတူများနဲ့အတူကိုညင်ဆောင်ရွှေဆူအချောင်းကိုဆွေးနွေးတော့မှာဖြစ်ပါတယ်ဟုတ်ကဲ့ပါပါ နှစ်စဉ်ဒီဇင်ဘာလ3ရက်နေ့ကိုအပြည့်အစင်ဆိုင်ယာမတန်ဆွမ်းတူများနေ့အဖြစ်ကုလသမဂ္ဂက1996ခုနှစ်မှာစာရွေးအမှတ်ခဲ့တာပေါ့နော်ဒီအပြည့်အစင်ဆိုင်ယာမတန်ဆွမ်းတူများနေ့ကျင်းပရတဲ့ရည်ရွယ်ချက်ကိုအမကပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါအပြည့်အစင်ဆိုင်ယာမတန်ဆွမ်းတူများနေ့ကျင်းပရတဲ့ရည်ရွယ်ချက်မှာလူအဖွဲ့အစည်းတိုင်းနဲ့ဖွံ့ဖြိုးတိုးတက်မှုတိုင်းမှာမတန်ဆွမ်းတူတွေအတွက် တူခါချမ်းတန်နယ်အခွင့်အရေးတွေကိုမြင့်တဉာဏ်နဲ့နိုင်ငံကြီးလူမှုရေးစီးပွားရေးနယ်ယဉ်ကျေးမှုပွားဆတဲ့ကန္တအတ္တိတ္တိမှာမတန်ဆွမ်းတူတွေရဲ့အခြေအနေကိုအတ္တိပညာပေးမှုမြင့်တဉာဏ်ဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါမ ၂၀၂၃ခုနှစ်အပြည့်အစိုင်ယာမတန်ဆန်းတူမြားနှင့်အတွမ်းစောင်းပုတ်ကိုစင်ဆက်မပြတ်ဖွံ့ဖြိုးဖို့မတန်ဆန်းတူမြားနှင့်အတူကုညီဆောင်ရွက်စိုးဟူသမတ်ထာတာကိုတွေ့ရပါတယ်မတန်ဆန်းတူမြားအခြေအနေကိုအမှားကစွင်ရွေးပေးပါအောင်ရှင်ဟောက်ကဲပါမတန်ဆန်းတူမြားအခြေအနေနဲ့ပတ်သက်လို့ယနေ့ကပ္ပေါ်မှာလူဦးရေ7ဘီလီယံကျော်ဒါမှမဟုတ်ကပ္ပေါ်လူဦးရေရဲ့95%ခန့်သောမတန်ဆန်းမှုတမျိုးမျိုးကိုတွေ့ကြုံခံစားနေရပါတယ် အဲ့ဒီမတန်ဆန်းတူတွေရဲ့80ရာခိုင်နှုန်းဟာဖွံ့ဖြိုးဆဲနေงานတွေမှာနေထိုင်လက်ရှိပြီးတော့ကပ္ပန်ကဆိုပါတယ်ကပ္ပန်တဝဲမတန်ဆန်းတူအရေးအတွေ့တိတိတတ်တာမြင့်တက်လက်ရှိပြီးတော့အဲ့ဓာတွေဟာလူဦးရေပြန့်နှံ့မှုပုံစံတွေနဲ့အကျောင်းအမျိုးမျိုးဖြစ်နာတာရှည်ကျန်းမာရေးမကောင်းမှုများမြင့်တင်လာရှင်းလို့ကြောင့်ဖြစ်ကြကိုပိစက်ကိုကာလအတွင်ကလည်းမတန်ဆန်းတူတွေဟာ အရှုံးမကြီးများစွာခန်းဆားခေကြရတယ်လို့ကပ္သားမာရဲ့အဖွဲကြီးကဆိုထားပါတယ်ရှင်။ဟုတ်ကဲ့ပါအမမတန်စွန်တူတိုင်းလူအခွင့်ရေးအလုံးနဲ့အခြေခံလူလောက်ခွင့်တွေညီများစွာအပြည့်အဝရရှိရေကိုကကွယ်ဆောင်ရှောက်ရနဲ့ မွေရပါမတန်စွန်တူတွေရဲ့ကုံတိတ်ခါကိုပုံမလို့စားမှုရှိစင်ရန်ကမ္ဘာ့ကူလာတမက2006ဒီဇင်ဘာလ23ရက်နေ့မှာမတန်စွန်တူတွေရဲ့အခွင့်အရေးများဆိုင်ရာကူလာတမကကွန်ဗင်းရှင်းကိုအတည်ပြုခဲ့ပါရှင်။အမကမတန်စွန်တူတွေအတွက်စိန်ခေါ်မှုများနဲ့လက်လံမီပြီးတန်းတူညီမျှမှုရှိတဲ့ပဝန်းကျင်ကိုဘယ်လိုဖန်တီးပေးနိုင်တယ်ဆိုတာကိုလည်းဆွေးနွေးပေးပါအောင်ရှင်။ အဟုတ်ကဲ့ပါမတန်ဆွမ်းတူမြပါဝဲမို့ဟာလူအခွင့်အရေးရေးရှိတည်တန့်ໄຂမြတဲ့ဖွံ့ဖြိုးတူတမုန်နဲ့ယင်းချာညေလုံချုံညေတို့မြင့်တင်ညာအတွေ့မရှိမဖြစ်လိုအပ်ချက်တရဖြစ်ပါတယ်မိတူမြနောက်ကျမကြံစေရဆိုတဲ့စင်ဆက်မပြတ်ဖွံ့ဖြိုးတိုးတဲရေးအစီအစဉ်၂030ဂတိအတွေ့လည်းအတိကကြပါတယ်မတန်ဆွမ်းတူမြရဲ့အခွင့်အရေးတွေကိုအကောင်းအတဲဖော်ရေးဂတိကဝဲဟာ တရားမြတ်တမှုအတွေ့ဓမ္မကပဲနဲ့အလုံးရဲ့အနာကတ်အတွေ့ယဉ်နှင်းမြုံနမှုတစ်ခုဖြစ်တဲ့ကုလတမကဆိုပါတယ်။လက်ရှိအချိန်မှာကဗတ်နေရအနာအပြားမှာနိုင်ငံရေး၊စီးပွားရေး၊အကျက်အတီများ၊ပဋိပက္ခများ၊အနီယိုဖြစ်စင်ကြောင့်ယတ္တိဥတုဖောက်ပြန်ပြောင်းလဲမှုစားတဲ့အပြန်အလှန်ဆက်နွယ်နေတဲ့အကျက်အတီတွေဟာလူသားတို့အတွေ့ စင်ကောမှုများနဲ့စင်းဆောင်မှုများဖြစ်ပေါ်ရှိလက်ရှိပါတယ်။အဲ့ဒီလိုအခြေအနေမျိုးမှာမတန်ဆန်တို့များကဲ့သို့ထိခိုက်လွယ်တဲ့အခြေအနေရှိသည့်ဒူတွေဟာအခြားတို့များထက်စာဘာကနောက်ကျကျဉ်းနိုင်တဲ့အခြေအနေဖြစ်ပါတယ်။အဲ့ဒီလိုအခြေအနေမှာအစိုးရများလူထုနဲ့ပုတ်ကလစ်ကဂန်ဒမ်များပူပောင်ပြီးမတန်ဆန်တို့များအတွေ့ဖုံဖြိုးတိုးတက်တဲ့အခြေအနေတွေကောင်းမွန်တဲ့ ဝန်ကျင်တွေကို판တီလို့2ပေးຢာအရေးကြီးလာပါတယ်အဲ့ဒီလို့လုံးမတာမတန်ဆွမ်းတူများဆင်းဆင်မပြပြဖွံ့ဖြိုးဖို့မတန်ဆွမ်းတူများနဲ့အတူကုញင်ဆောင်ရွက်နိုင်မှာဖြစ်တယ်လို့ဆွေးနွေးလေ့ရပါတယ်ရှင်ဒီတည်င်းကိုစမဝီခိုင်မပေးပို့ထားရှင်ဖြစ်ပါတယ်ရှင်